ပြီးတော့ကျွန်တော်အခုတော့ကန်ဒီအထိကျွန်တော်တို့အသေးစိတ်ရှင်းပြပြီးတော့ကျွန်တော်ဘယ်အရာမှာပါရှိလဲဘယ်မှာနေရာကအစဘတ်ကားစီယာအထိပေါ့နော်ကျွန်တော်တို့အသေးစိတ်နဲ့အားလုံးရှင်းပြပါတယ်စရီဘလော့ကိုကျွန်တော်အကိုဟိုလေးနဲ့ငါးနဲ့လောက်ခဲ့ရတိခဲ့ပါကျွန်တော်အကိုကလည်းစရီဘလော့နဲ့ပဲသွားခဲ့တာပါအဲ့ဆိုကျွန်တော်အကိုကဒီစရီဘလော့ကတော့အရန်ကောင်းတယ်အားလုံးစိတ်ချရတယ်မှန်ကန်တယ်